ပြည်ထောင်စုမြန်မာနိုင်ငံအတွင်းမိတင်းနေထိုင်ကြတော့ပြည်သူလူထုအပေါင်းတို့ခင်ဗျာလွန်ခဲ့တဲ့2021ဖေဖော်ဝါရီလတရက်နေ့မှစ၍မင်းအောင်လှိုင်ဦးဆောင်တဲ့အချမ်းဖက်စစ်လူစုသည်ပြည်သူလူထုတင်မြှောက်ထားသည့်ဒီမိုကရေစီအစိုးရကိုအာဏာသိမ်းပြီးအာဏာရှင်စစ်ကောင်စီကိုထူထောင်ခဲ့ပါတယ်သူတို့အချမ်းဖက်စစ်လူစုမှအာဏာလုယူပြီးနောက်ပိုင်းပြည်သူပြည်သားများအနေဖြင့်တရက်မှပျော်ရွှင်မှုများရှိခဲ့ပါပြည်သူလူထု၏ငြိမ်းချမ်းစွာဆန္ဒဖော်ထုတ်မှုများကိုရက်စက်ရုံမှစွာပြစ်ခတ်တပ်ဖြတ်ရိုက်နှက်ဖမ်းဆီးချုံနှောင်ခြင်းပုံမှန်မျိုးမျိုးတက်၍ထောင်တွင်းအကျဉ်းချထားခြင်းအဆက်မပြတ်လှုပ်ဆောင်နေဒီမှာရှစ်လတုပင်ရောက်ရှိနေပြီဖြစ်ပါတယ်ယခုအခါအကျဉ်းဖက်စစ်ကောင်စီတပ်များသည်လူနေရက်ွက်များဘာသာရေးအဆောက်အုံများဆေးရုံများစာတင်ကျောင်းများစသည်တို့တွေတတ်ဆွဲလက်ပြည်သူလူထုအားအနီးကပ်ချင်းချောက်ချင်းဖမ်းဆီးတပ်ဖြတ်ချင်းပြည်သူပိုင်ဥစ္စာပစ္စည်းများအားဓမြတိုက်လူရက်ချင်းကျေးရွာများအားမြေရှုဖြတ်စည်းခြင်းစသည်လူမဆန်သောစစ်ရဇမှုများကိုဆက်တိုက်ကျွလွန်လျက်ရှိဒီမှာတကဘာလုံးအသည့်ဖြစ်ပါတယ်ပြည်သူလူထုအနေဖြင့်ဓမ္မတရားနိလန်ချနှင့်အညီတီးခံခဲ့တော်လေအကျူးထူလာပွဲမရှိသည့်အတွက်အကျံဖက်စစ်ကောင်စီအားနိလန်မျိုးစုံဖြင့်ခုခံဆန့်ကျင်တဲ့ရှိသည်ကိုတွေ့ရပါတယ်ထို့ကြောင့်မြို့သားညီညွတ်ရေးဆွေးရအနေဖြင့်တာဝန်ရှိတဲ့အလျောက်ပြည်သူလူထု၏အသက်အိုးအိမ်စည်းစိမ်ကိုကာကွယ်ဆောင်ရှောက်ရန်အကြောင်းပေါ်ပေါက်လာတဲ့အတွက်အောက်ပါအတိုင်းထုတ်ပြန်ကြေညာလိုက်သည်တင့်ဒီနေ့စက်တင်ဘာလ9ရက်ဒေါ်သလင်းလဆန်းနေ့နေ့မှစ၍စစ်အာဏာရှင်ဆန့်ကျင်ရေးပြည်သူတို့၏ခုခံတွန်းလှန်စစ်သည်စတင်နေပြီဖြစ်တယ်ဤတော်လှန်ရေးသည်ပြည်သူလူထု၏တော်လှန်ရေးဖြစ်တဲ့အတွက်ပြည်ထောင်စုမြန်မာနိုင်ငံတော်ဝန်ရှိပြည်သူပြည်သားများအလုံးမင်းအောင်လှိုင်ဦးဆောင်သည့်အကျန်းဖက်စစ်အုပ်ချုပ်ရေးကိုတနိုင်ငံလုံးအတိုက်အတာဖြင့်လှဲနေလေအောင်မြင်းဆောင်မကြံတွန်းလန်တိုက်ဖြတ်ကြပါနှင့်ပြည်သူကာကွယ်ရေးတပ်များနေဖြင့်မိမိတို့ဒေသအတွင်းရှိစစ်အာဏာရှင်နှင့်၎င်းတို့၏တောက်တိုင်အဖွဲ့အစည်းများကိုပြစ်မှတ်ထားထိန်းချုပ်ကြပါ3စစ်ကောင်စီခန့်အစစ်စင်သောအုပ်ချုပ်ရေးမှူးများအားလုံးအလုံးမှချက်ချင်းစွန့်ခွာကြပါလေ PDF များအနေဖြင့်ပြည်သူတို့၏အသက်အိုးအိမ်ကိုသတိထားကောက်ွယ်စောင့်ရှောက်ပါအထက်မှညွန်ကြားချက်များကိုတိတိကျကျလိုက်နာပါပြည်သူကောက်ွယ်ရေးတပ်မတော်ကထုတ်ပြန်ထားသောစစ်ဘက်ဆိုင်ရာစီမင်းစည်းကမ်းများကိုတတွဲမတင်လိုက်နာကြပါငါပြည်သူလူချွေရဲ့တပ်များအနေဖြင့်လေမိမိတို့ဒေသရက်ရွာမြို့ပြများရှိပြည်သူတို့၏အသက်အိုးအိမ်ကိုလုံခြုံစစ်ချအောင်စီမံချက်ချကာကွယ်စောင့်ရှောက်ကြပါ6ပြည်သူများအနေဖြင့်ယနေ့မှစ၍မလိုအပ်ဘဲခီးသွွာလာခြင်းမပြုတ်ကြဘဲဒုဥချင်းရဲ့လုံခြုံမှုကိုအထူးဂရုစိုက်ကြပါလိုအပ်မဲ့ရိခာစေဝါစသည်တို့ကိုစုဆောင်းထားကြပါပြည်သူကာကွယ်ရေးတပ်မတော်နှင့်မဟာမိတ်များကိုလည်းတတ်နိုင်သမျှကူညီစောင့်ရှောက်ကြပါစစ်ကောင်စီတပ်များ၏လှုပ်ရှားမှုတရေများကိုပြည်သူကာကွယ်ရေးအဖွဲ့များသို့အချိန်မီပေးပို့ကြပါခနှစ်တိုင်းဒါလက်နက်ကိုက်တော်လန်ရဲ့အဖွဲ့အားလုံးကလည်းမင်းအောင်လှိုင်နဲ့အကျန်းဖက်စစ်ဦးစုကိုနှီးမျိုးစုံဖြင့်ချက်ချင်းတိုက်ခိုက်သွားကြပါမိမိတို့၏နေမြေများကိုအပြည့်ဝထိန်ချုပ်ထားကြပါ shit စစ်အာဏာရှင်အုပ်စုမှုနှင့်အုပ်ချုပ်ရေးရန်တရားကိုပြည်သူအဖြစ်တွန်းလှန်တိုက်ဖြတ်ဖျက်သိမ်းကြပါတဆက်ဒီမှာပြည်သူအုပ်ချုပ်ရေးတို့ပြောင်းလဲနေရန်အတွက်ပြည်သူလူထုနဲ့အနီးကပ်ညှိနှိုင်းဆောင်ရွက်စီမံကြပါ9အကျန်းဖက်စစ်အုပ်စု၏လှည့်ဖြားမှုတွေနားယောင်ခဲ့သည့်နေချားဆောင်တပ်ဖွဲ့ BGF များနှင့်ပြည်သူစစ်အားလုံးယနေ့မှစ၍
ปีดูมีอะไรผู้บังเอิญปีดูยันดูมีก็สัตว์ที่ยินใส่ได้แค่จับมาแต่เสียยี่คู่ตัวนั้นยี่ดีที่อันนี้ลันจัดอ๋อที่อันมีจัดอ๋อตัวนั้นยี่พี่ดีเยี่ยเชนิ่งชันตัวนั้นที่สาวเย่เฟดเรย์พี่ท้องสุดที่สาวเย่ด้วยมันชิมไม่พี่รู้อะไรตัวนั้นยี่พี่ดีเสด็จมีมีดูนั้นตัวเย่ปกติเชนิ่งรู้อะไรแล้วรู้สองที่พี่เย่ อินนี่เช่นไหนกันมั้ยอีชันไหนกันมั้ยกุหลาบทำไมกันเนี่ยกบ้าไหนกันที่ที่กาเล่นาเล่เป็นเจ้าหลิงมีหูยงจีบารีเสน็ตปีดูตัวนั้นยี่สัตว์ที่มีพี่เอ๋ไม่ออนไลน์ลิงเล่เล่พี่หมูพี่หนึ่งหมูเอาด้วยตาวันทันสองเนี่ยจ้าโตตั้งเวลาตามยาปีดูเยี่ยมยาวันทันยาเนี่ยเพียงปีดูกับกุยเอ็ด ปีดีเอ็มยานี่เช็คเช่นสุดโดยบุบบังบ่ามิวดานี่เนี่ยสุยากาโกเยวุ่นจีธานะปีเทเยวุ่นจีธานะมีอะไรอันมีอันส่งตัดเรื่องปูจ้าบ่าเสด็จยินเนี่ยมาซะเย่เสด็จกองสีแล้วเอาขังวันท้าอาลงยงแต่เช่นมาพิจารณ์ตรีเป้ตามยี่ไรดีเสร็จเลยยี่คู่เย่ดอกบงด้วยอัดเต็ดอุ้ยส่งเลยนี่นาขันดูมีอะไร นายงานโดยตัวเองก็มีอาเซียนมีอาตีมาพิวเนมีพิบารีปีดูองค์เจ้ามุกเจเลตมิวเบียเนตนายงานต้องล้านลงด้วยตบยาดีลูกสองเจ้ามีปีดูลูทุยสีลุงยืนยันมุตีทุยสันติมุยันเย่เทมยันมุสิกดัดเป็นทันจังไข่มุปอมุดีเย่ตัวลันเย่กะละตัวดอมีพิดีอาณาติงจัมเพ็ตไม่ออนไลน์เน็ต อาณาชินสนิทก็มีมาในงานมาอภิได้พิบกาตีนี้เอชันบีแต่อินดาบิดูมีอาลงสมโยคเดดันตุคนเยโกอภิว่ามาคันเดเฟดเรดิโมครีสิสนิทตุทุทองกาปีทองสุดมีมาในงานดิเลกบ้าเลดเวตะพันกงเดคาทุนตอลามีพิบารีเยดอบงมูชะอมีอามี